ငါကားတွေလုံနိုင်မယ်အိမ်မက်ကခလေးဘွားတွေရှိတယ်ကျွန်တော်အင်ဂျင်နီယာဖြစ်ချင်တာဘုံငယ်ရအောင်ဒါပေမဲ့ဖြစ်ခဲ့ဦးအကြောင်းမျိုးကြောင့်ဖြစ်ခဲ့တော့ငါတနည်းချင်းညာငါကားတွေလုံနိုင်ရမယ်ဆိုတော့ဒီမန်ချက်တစ်ခုတော့ထားတယ်အဲဝါဒနာဘုံမှာရက်တရဆိုနေဒီဘက်ခင်မှာအရင်ခက်ခဲ့တယ်ဘာလို့ဆိုချို့လက်မှုပညာရှင်တွေကသူတို့အားတဲ့အချိန်မှာလုပ်တယ်သူတို့မှာတစ်ဖက်မှာပင်မကြော်ရုပ်အလုပ်တစ်ခုပဲရှိတယ်သူတို့ကရက်တရအလုပ်တစ်ခုရှိတယ်ကျွန်တော်ကြတော့ဒီဘုံမှာအခြေဆုံးပြစ်ပြီးတော့ရက်လိုက်တဲ့အတွက်တချို့ကိစ္စတွေကြောင့်ကျွန်တော်အရင်ခက်ခဲ့တယ်ကျို့အချိန်ခါမျိုးခုလေကုံစင်းလုံးတက်တဲ့ခါမျိုးလေးနောက်လို့မီးပြတ်တဲ့ခါမျိုးလေးဆိုကျွန်တော်တော်တော်ခက်ခဲတာဟိုခုပေးရမယ့်ရက်တရကြော်တော်တော်လေးအားနာဖို့ကောင်းခါကြခုမျက်နှာပြောင်တိုက်တူတူတော့ဖြစ်တယ်မသိလို့ရှင်ကားရအခုဖြတ်သိမ်းနေတယ်ပါတော့မမြင်ရတော့နှစ်နှစ်သုံးနှစ်ဖြစ်လာတော့ကျွန်တော်ဒီကားလေးမြင်နေတယ်ငါလည်းလုတ်ခဲ့ဘူးလေရင်းနှီးခဲ့တယ်ဗောဒီကားလေးအဲ့ဒါစိတ်ကွက်ပေါ်တော့ငါထားလုတ်ကြည့်မယ်နောက်ပထမတော့လုတ်တာတော့စုံတော့เนาะတန်အနေနဲ့လုတ်သွားအောင်လားဘာလို့လဲနောက်ဆိုကျွန်တော်ကျွန်းတင်တယ်ကျွန်တော်စပြီးတော့ဒီဆောက်တင်နဲ့ထွန်းပေါ့ကျွန်တော်လိုချင်တဲ့ပုံစံတွေကိုကျွန်တော်ပုံပြန်ချဆွဲခဲတယ်နဲ့ဆွဲပြီးကျွန်တော်အတိုင်းနေယူကကြီးနဲ့ညှက်ညှက်ပြီးတော့တတောင်းအောင်မှာကျွန်တော်ပုံပြန်ဖော်ပြီးတော့ဒါကျွန်တော်ဒီကွက်ကားလောက်ကထွက်တာတော့လုတ်ထားတဲ့အခန်းရှိတော့ကျွန်တော်ဒီကားနဲ့မစိမ်းဘူးအစင်းတော့ကျွန်တော်ခဏလေးနဲ့ဒီကောင်ဆလင်းကားရဲ့အတွင်းမှာကျွန်တော်ကားတစ်စီးဖြစ်အောင်ကျွန်တော်လုပ်မယ်ဆိုစိတ်ကူးနဲ့လုပ်တာပထမတုတ်တက်ကတော့တော်တော်ဆိုးတော့ချင်းနေရအဲမစိတ်တမ်းရမကြအောင်အဲနောက်တစ်ခါနောက်တစ်စီးထက်လို့လုံးလုံးနဲ့ကျွန်တော်တဖြည်းဖြည်းနဲ့ဘယ်လိုလဲဆိုတော့အလုတ်ကပဲကျွန်တော်ပြန်တင်ပေးသွားတော့စိတ်ကူးဆိုတာကျွန်တော်ဒီကားကိုမြင်နေတာဟုတ်ကျွန်တော်ကြည့်ချင်တယ်အတီးမလုံးနိုင်လဲကိုငါလုံးနိုင်တဲ့တော့အိမ်မှာလုပ်မယ်ဆိုတဲ့စိတ်ကူးနဲ့စပြီးလုပ်တာပြီးတော့နောင်ကလေးတွေကိုလည်းပြချင်တယ်ပေါ့ကလေးတွေကိုငါတို့ဒီခစ်ငါတို့အဲယင်ခစ်ကတူတူကားတွေရှိခဲ့တယ်ဆိုတဲ့အမှတ်တရလေးကျွန်တော်ပြချင်တယ်အဲ့ဒီကိုစပြီးလုပ်ဖြစ်ခဲ့တယ်နောက်ပြီးတော့ကျွန်တော်ကလည်းဒီပေါ့ရှေးဟောင်းကားဆိုကျွန်တော်အယံဝါဒနာပါတယ်ဒီအမေရိကန်ရှိတဲ့ဒီ4,932ခုနှစ်ကကားတွေလို့တကယ်ကားအဟောင်းတွေဆိုကျွန်တော်ကအယံသဘောကျတယ်အဲ့ဒါအချင်းပေါ့နော်အခုခေတ်ဒီဘက်ခေတ်ကားတွေဆိုကျွန်တော်တိတ်ပြီးတော့စိတ်မဝင်စားဘူးတိတ်စိတ်ထဲမှာတိတ်ဖီးမလာဘူးအဲ့လိုမျိုးပေါ့ဒါငါကိုပင်းရင်းစိတ်ပေါ့နော်ကျွန်တော်စိတ်ကဖြစ်တဲ့စိတ်ကဒီ39ဒီလိုဘိုက်ဘူးဒီကောင်းလေးဆိုရင်ဒါကျွန်တော်တို့ចောင်းသားဘွားចောင်းပြေးတဲ့ကားတွေចောင်းပြေးလို့ရှင်ခုတ်ခုတ်စီးတဲ့ကားတွေဟိုဘိုက်ဘူးတွေ့မစီးရတော့ခေါင်းကုန်ပါတော့ဒါကလေးဘွားပါเนาะចောင်းသားဘွားစီးရအဲ့အမှတ်တရရေတော့ရှိတယ်အဲ့တော့မှတ်မိနေတော့ဒီကားတွေအတွင်းငန်းတွေဆိုတာကျွန်တော်တို့ဒါမစိမ်အများတန်းလို့ဒီကားတွေပဲစီးနေရတာကိုကျွန်တော်တို့ခေတ်ကဒါတွေပဲရှိရအောင် BN တို့ဒီ39ဘိုက်ဘူးဒီဦးတွေဒီလောက်ပဲရှိတာဟုတ်ကျွန်တော်ကတော့ဟိုအားတန်တာတော့ကားပဲကျွန်တော်ဒါပေမဲ့မလုတ်တက်ဘူးလားဆိုတော့ဟိုကလေးဆောက်သူတော့ဆောက်လိုက်မှာပေါ့ဒါပေမဲ့တကယ်လေးဆောက်နေလူတော့ကျွန်တော်ဘယ်ကောင်းမလဲအိမ်ဆောက်သူလည်းဆောက်လိုက်မှာပေါ့ဒါအများနဲ့ဆောက်နေလူတော့ကျွန်တော်ဘယ်မိမလဲကိုလိုင်းနဲ့ကိုပေါ့နော်ကိုလိုင်းနဲ့ကိုလောက်ရတဲ့ခါကျတော့ကျွန်တော်ကအဲ့လိုမျိုးပေါ့ဟိုဆူဆက်ဆက်ဒီဆက်လည်းကျွန်တော်မလုတ်တက်ဘူးကျွန်တော်အလုပ်ဘူးပဲကျွန်တော်ဒီဇိုင်းမဲ့မဲ့လုပ်မယ်ဆောက်ချလုပ်မယ်အကောင်းဆုံးဖြစ်အောင်လုပ်မယ်အဲ့ကျွန်တော်ခံယူချက်ပဲကားရစီဆောက်လုပ်တဲ့နေရာမှာခက်ခဲရှိတယ်ဆိုတာတော့ကျွန်တော်ကကျတော့ဟိုအစင်သစ်ဝယ်တုံးရတဲ့ပစ္စည်းမရှိဘူးပေါ့ကျွန်တော်လိုချင်တဲ့တစ်ကိုကျွန်တော်အပြားတွေဝယ်ရတယ်အဲ့တော့ကျွန်တော်ကအိမ်ရောက်လို့ချင်းတစ်ဆက်မှာတော့ဝေးအဲ့တော့ပြန်ချော့အဲ့လိုအစစ်အစကျွန်တော်လောချော့ပြီးဒီကပြန်စိတ်တချို့အဝိုင်းလိုချင်းအဝိုင်းဖောက်ကျွန်တော်အဲ့ဒါကြတော့ကျွန်တော်အပိုင်းအဲ့ဒါအရန်ခက်ခဲအဲ့ဒါကြတော့အကျန်းတွေကပါဆာကျွန်တော်အချော့အကျန်းကိုကိုယ်အောင်တယောက်ထဲလောက်ရတဲ့အခါကျတော့ဟိုအမှန်ဆိုအကျန်းတွေလောက်ပေးမဲ့လူရှိလို့ချင်းတော့ကျွန်တော်အချော့ရွက်ကန်ပူမြန်တာပေါ့နော်အခုကအဲ့လိုပေါ့ဒီအကျန်းတွေလောက်ပေးမဲ့လူလည်းမရှိတော့ကိုယ့်အောင်ပဲအကုန်လုံးဒိုင်ငယ်လောက်ရတော့ဒီကောင်ကတကားပတ်တာကြတော့ဂိုင်းနေမဲ့တော်လို့ရတယ်သူကနေရတကယ်တော့အတွင်းကျိုးလေးနဲ့တော့အပြင်ဖွင့်သွားလို့မရတော့ဘာဖြစ်ဒီမှာမီးတီးပဲလားအပြင်ဖွင့်လို့ရှိရင်အဲမီးတီးထောက်ဝင်တော့ဖွင့်လို့မရတော့အဲ့တော့အတွင်းဖွင့်လို့ရအောင်လုပ်ရအောင်အဲ့ဒါအရန်ခတ်တယ်အတွင်းဖွင့်ရပတ်တာချိုးတယ်အယူဆအရန်ခတ်တယ်ပတ်တာဒီအကွေးအယူဆဒီကောက်ဒီလိုလောက်ရမယ်လို့တင်ပြီးရဆရာတော့မရှိဘူးဟိုဆက်ဒီဆက်ပေါ့ကိုနေနဲ့ဒီနေနဲ့ဆရာရတော့အများကြီးပေါ့နော်ဒါကျွန်တော်ကိုနေနဲ့လေးလာကျွန်တော်ကိုနေစိတ်ပါဝင်သွားတော့နေပညာရတစ်ခုဆိုရင်ကျွန်တော်တေချာလေးလာတယ်ဟိုမှန်လိုက်တာဘယ်လိုကက်လဲကျွန်တော်တေချာစစ်စစ်အဲ့လိုဟိုစစ်စစ်တဲ့လူတယောက်မျိုးကျွန်တော်အမြဲတမ်းလက်မှတ်သားတယ်လောကကြီးရဆရာပဲပြောရမယ်ဆိုဘုံလုံးကတင်ဆရာမြင်ဆရာကြားဆရာကြီးဟောဒီကောင်ကဇက်လန်လို့ရအောင်လုပ်တယ်ဒါတမဆိုအင်ဂျင်ပါတယ်သူကအင်ဂျင်ပုံစံဇက်လန်လို့ရဒီကလို့အဲ့လိုချင်းဒီကောင်ဇက်ကိုလှမ်းအဲ့တော့ဒီကောင်တွဲကားကောင်6ဘင်းကောင်ဒီ
ကောင်းလေးဆိုအလုတ်လုတ်တယ်ဒီကောင်းလေးလေးဒီအလုတ်လုတ်တယ်အရှင်ပေါ့တန်းနေရရှိဝင်းနေလို့အလုတ်လုတ်တယ်ဟောဒီကောင်းဘယ်ကွညာကွတို့ဒီဒီမှာဘိန်းတက်မှာပေါ့နော်ဘိန်းတက်မှာဆိုဘယ်ကွညာကွရှိတယ်ကျွန်တော်မေးတာတွေများရှိဒါပေမဲ့ကျွန်တော်ကလက်ခံခြင်းဒါပေမဲ့ကျွန်တော်မှာတင်နန်းပေးဖို့တဲ့နေရာမရှိကျွန်တော်ကျတော့ရက်တူတင်နန်းမရအောင်ကျွန်တော်လာနေကြည့်ပြီးတင်ပြရအောင်ကျွန်တော်ကစုံတယ်စုံတယ်ဆိုတာကကျွန်တော်ကဒီမှာစေးမှုတ်တဲ့အပိုင်းတွေပါတယ်လက်သမားလိုရတဲ့ဒီပိုင်းတွေအနုစိတ်တွေပါတယ်နောက်ပြီးတော့တခါဒီကျွန်တော်တို့ဒီကြီးချောင်းလေးတွေကျွန်တော်ပတ်မှန်လေးလုပ်တယ်ဆိုခဲစောရတယ်အဲ့အပိုင်းတွေပါတယ်ဆိုတော့သူကကျွန်တော်အမစိတ်ပိုင်းကဒီ၄ခုလောက်ပေါင်းဆက်မှာကားစီးရပညာ၄ခုလောက်ပေါင်းမှာဆိုတော့ဟိုကျွန်တော်တစ်ခုချင်းသူတို့လိုက်တင်ပြီလို့မလွယ်ဘူးပြီးတော့လည်းနေရာရှိမှာပေါ့နော်အဲ့လိုမျိုးပေါ့ဒါပေမဲ့အခုခေတ်ကကြော်ဒီကိုဗစ်ဒီပိုင်းနဲ့ဆိုတော့ကျွန်တော်ပထမလုပ်ဖို့အစီအစဉ်ရှိတယ်ဒီကိုဗစ်ဒီကိစ္စတွေပိုင်းနဲ့ဖြစ်သွားလိုက်တော့ကျွန်တော်အဲ့အစီအစဉ်တွေအကုန်လုံးပြတ်ကုန်တာပေါ့နော်အဲ့တော့နေရာတွေပိုင်းနဲ့ကျွန်တော်လုပ်ဖို့ဆိုပြီးတော့အကုန်လုံးကျွန်တော်တယောက်တည်းတော့မဟုတ်ဘူးပေါ့နော်ဟိုပတ်စံရှိတဲ့လူတွေကလုပ်ပေးမယ်ပါညာဆိုတော့နေရာလုပ်ပေးမယ်ပါညာဆိုတော့နောက်အဲ့ကိုဗစ်ဒီဖြစ်တော့ကျွန်တော်အဲ့အစီအစဉ်ပြတ်သွားအရောင်ဆက်တာကျွန်တော်ဆက်တာကျွန်တော်ကားမုတ်စီးတွေသွားဝယ်ကျွန်တော်ကူရောင်ကာလာတာအနည်းဆုံးအနည်းတိုင်းဝယ်တယ်အစိမ့်လို့အစိမ့်တိုင်းဝယ်တယ်ဝယ်ပြီးတော့မှကျွန်တော်ကအခုမှအစိမ့်ကိုနည်းနည်းဖျော့ချင်ကျွန်တော်အဖြူနဲ့ရောတယ်ကျွန်တော်စီးလဲကျွန်တော်ကျွမ်းတာဟုတ်ဒီကားစီးမှုတွေပိုင်းကိုကျွန်တော်အရန်ကျွမ်းတာကျွန်တော်တကယ်ကားကြီးလုပ်ခဲ့ရတာဟုတ်တကယ်ကားကြီးစီးမှုခဲ့ရတော့ဒီစီးဆက်တဲ့ပိုင်းကိုကျွန်တော်အရန်ကျွမ်းတယ်ဒီရောင်ကာလာကိုကျွန်တော်ပဲကျွန်တော်ဆက်တာပေါ့နော်ဒီကားစီးဖြစ်ဖို့ဆိုအရင်ကဆိုတော့ကျွန်တော်ဟိုဘောဘိန်းနေရမလုပ်ရဘူးဘိန်းနေရတော့ကိုကော်ဘိန်းနေကောက်တတ်တာဟုတ်ကြာပြီလုံခဲ့တဲ့၃နှစ်လောက်ကအဲ့မဲ့အခုနောက်ပိုင်းကျတော့ကျွန်တော်ကဒီကိုယ်တိုင်ဒီဘိန်းတွေကိုယ်တိုင်ကိုယ်တိုင်လှုပ်တယ်ကိုယ်တိုင်လှုပ်တယ်ဒီကောင်တစ်နှစ်လောက်လေ့လာလိုက်တော့ဘိန်းတွေကျွန်တော်လှုပ်တက်သွားတာဖြည်းဖြည်းနဲ့ပေါ့နော်လှုပ်ကပဲပြန်တင်သွားတော့ဒီမှာကျွန်တော်ဘိန်းတွေပါအောက်ပိုင်းတွေကဆိုအကုန်လုံးတက်သားနေပဲလှုပ်လာတဲ့ခါကျတော့ကျွန်တော်အချိန်ကြီးပို့သွားတာပေါ့အချိန်ကကားတစီးကိုတစ်ဘက်လောက်လှုပ်ရတယ်သူ10လောက်လှုပ်ရတာအချိန်ပို့ပြီးတော့3ရက်လောက်ပို့သွားတာဟော်ရီပိုင်းကတစ်ဘက်လောက်တော့လှုပ်ရတာအဆအဆုံးဆုံးကျွန်တော်တစ်အတုံးတွေကိုထွင်းရတာပေါ့အဲ့တော့မှသူကပြီးလို့ရှိရင်ဒီကောင်မီးပြဒီပြပြခံသေးမှုခံသေးမှုပြီးတော့မှဒီဂွေရဲ့အကြောင်းမှုမှုပြီးပါအဲဂွေရဲ့အကြောင်းတိတ်ပြန်ကတ်ပြီးတော့မှဒီတာယာအမဲရောက်ပြန်မှုအဲဒီတာယာတစ်လုံးဖြစ်တော့ဒီကောင်ကတော့တစ်လုံးဟွာလောက်ပေးရတယ်နိုင်ခွက်လောက်ပေးရတယ်တစ်လုံးဖြစ်ဘူးဒီလိုပေါ့အကျန်းတယ်တစ်လုံးပေါ့ကျန်းတယ်တစ်လုံးဆိုတူဒီလိုမျိုးပေါ့ဒီလိုအကျန်းတယ်ဒီလိုအကျန်းတယ်ဒီလိုဖြစ်ဖို့နိုင်ခွက်လောက်ချင်းပေးရအဲ့ဒါမော်တာလေးနဲ့ကျွန်တော်စောင့်နေခုလုံးထိုးတဲ့ပုံစံမျိုးအဲ့ဒါဘုဘတ်ဒီပဲလှည့်ပြီးလို့ထွင်းရတော့မော်တာလဲဆိုကျွန်တော်အဲ့လိုထွင်းရလိုက်ပုံဒါပေမဲ့ဒီကောင်ဘိန်းလို့တာလွယ်တယ်အဲ့ဘိန်းကိုချိုးလို့ရအောင်ဒီလိုဘဲညာချိုးလို့ရအောင်လို့တပူကြသူအထိုင်ဒီမှာဒီလိုလင့်နေနေလို့တော့အဲ့ဒါရပူကြချိုးဒီကားတွေကိုတိနေကြမြန်မာတီဗီလုံးကဒါတော်တော်များတိကြတော့ကျွန်တော်မျိုးပေါ်တယ်မန်းလေးဆိုလဲမန်းလေးမှာနံပါတ်6နံပါတ်9နံပါတ်3ဆိုတဲ့ကားတွေကသုံးတကူဘိုက်ဘူးနဲ့အတူတူပဲဒီရုပ်တွေပဲသူအယောင်ပဲကွာအဲ့တော့ရန်ကုန်မန္တလေးမော်လမြိုင်ဆိုရင်တော်တော်များများတိကြတာဒီကားတွေတိတော့သူကဒီကားကိုရုပ်ကိုမြင်လိုက်ပြီဆိုတော့ဒါမြန်မာပြည်ရဲ့အထိမ်းမှတ်ပဲသူကလူဘယ်နိုင်ငံမှာထုတ်ထုတ်ဒီရုပ်ကြီးဖြစ်ဖို့ဆိုတော့မြန်မာပြည်အကြောင်းဖြစ်လာတယ်ဆိုတော့ဟိုတင်ကြတာတကူပြကျင်တော့ဟိုအများစုကတော့ဒီပုံစံကိုမြင်လိုက်ဆိုတိကြတယ်တိတော့သူကဟာဒါသုံးတကူဘိုက်ဘူးပဲဒါဘိုက်ဘူးကားပဲဆိုတော့ဒီနေ့မျိုးအဲ့တကူကသူကအထိမ်းမှတ်တကူတင်နေဟိုကဖြစ်ကြကျွန်တော်ဒါငငယ်တဲ့အိမ်မက်တကူပေါ့ငါကြီးလာရင်တော့ကားတွေလုံနိုင်ရမယ်ဆိုတော့ကြီးတာတေးတာတော့မဆိုင်ဘူးเนาะငါကားတွေလုံနိုင်မယ်အိမ်မက်ကခလေးဘွားတွေရရှိတယ်ကျွန်တော်အင်ဂျင်နီယာဖြစ်ချင်တာဟုတ်ငွေရဒါပေမဲ့မဖြစ်ခဲ့ဘူးအကြောင်းမျိုးကြောင့်ဖြစ်ခဲ့တော့ငါတနေ့ချင်းကြာရင်ငါကားတွေလုံနိုင်ရမယ်ဆိုတော့ဂျီမန်ချက်တစ်ခုတော့ထားတယ်အဲဝါဒနာပေါ်မှာရက်တရရဆိုရင်ဒီဘက်ခေတ်မှာအရန်ခက်ခဲတယ်အခုလူကုံစင်းလုံးတက်တဲ့ခါမျိုးတွေနောက်ပြီးမီးပြတ်တဲ့ခါမျိုးတွေကျွန်တော်တော်တော်ခက်ခဲတာအဲ့လိုခက်ခဲတယ်အများကြီးပြီးတော့အခုကိုရတဲ့ပတ်စံနဲ့ကိုတောင်းနေမြန်မာပြည်ရတဲ့ဈေးနှုန်းနဲ့နိုင်ငံခြားမှာတောင်းလို့မရဘူးမာဘီမြန်မာပြည်ရဲ့ငွေထွက်ငွေနဲ့ကျွန်တော်မျှပြီးကျွန်တော်ချိန်ပြီးတောင်းရတာနိုင်ငံခြားမှာသူဒေါ်လာ900တထောင်လဲကျွန်တော်တောင်းလို့မရဘူးလက်ရဘလောက်ပဲကောင်းပါသေးဘူးတောင်းခွင့်မရှိဘူးကျွန်တော်မြန်မာပြည်အိုက်ခက်ခဲတယ်အားရှိကျွန်တော် Facebook အကောင့်နဲ့ဆက်သွယ်ပြီးရကျွန်တော် page လည်းရှိတယ်ဇေယားဟို Actress ဆိုပြီးအဲ့ page ကလည်းဆက်သွယ်ပြီးရကျွန်တော် account နာမည်လည်းဇေယားပဲဇေယားသူရိုက်ရှာလည်းရပါရှိဒါမှမဟုတ်လေကျွန်တော်တို့ညီမမှုပုံစံငယ်နဲ့ mini yacht group ဆိုတာရှိတယ်အဲ့ကျွန်တော်ထောင်ထားတာကျွန်တော် admin ကျွန်တော်ရဲ့မုံရွာကိုရဲ့လုံးပညာရှင်ကိုရဲ့နေရဲ့လုံးပညာရှင်ကိုစိုးစံရဲ့ကျွန်တော်၄ယောက်လောက်ရှိတယ်လုပ်ထားအဲ့ group လေးအဲ့ group တွေကလူတော်တော်များတယ်လုံးပညာနဲ့ပတ်သက်ပြီးအဲ့ group မှာတော်တော်များများလာတင်ကြတယ်ကျွန်တော်တို့အဲ့ group မှာကျွန်တော်အမြဲတမ်းရှိတယ်ပေါ့နော်ဟုတ်ပါဘူးမြန်မာမှုပုံစံငယ်နဲ့ mini yacht group အ
အကူရှိတယ်ရိုင်းလန်စာနေရိုင်းလန်ရှိရောမြန်မာမှုပုံစံငယ်နဲ့နောက်ကမီနီချာဘလူးဆိုအဲ့မှာဆိုနေအဲ့ကိုလှမ်းပြီးတော့ဟိုကဖြစ်လို့လှမ်းချိတ်လို့ရှင်မရအဲ့မှာပို့စုံဘလူးပို့စုံ